ကျွန်တော်ကတော့ရခင်နှုံးကဒီရွေးကောက်ပွဲဟိုဝင်ပြိုင်ဖို့မဆုံးဖြတ်မိအချိန်ထိပေါ့နော်အဲရဆောင်မျိုးနယ်ရဲ့ဘိုးစာပြင်ကျင်းမှုအဖွဲ့ရဲ့ဒုတိယဥက္ကဋ္ဌတာဝန်ထမ်းဆောင်ပြီးတော့အဓိကကတော့စာပြင်ကျင်းမှုလုပ်ငန်းတွေလူမှုရေးလုပ်ငန်းတွေမှာဒါပါဝင်ဆောင်ရွက်ခဲ့တာပေါ့နော်ဘို2020ရွေးကောက်ပွဲနီးတဲ့အခါကျမှဒါရရွာရဲ့တင်ပြတောင်းဆိုမှုတွေကြောင့်ရောပြီးတော့ကျွန်တော်တို့အဖွဲ့ချုပ်ရဲ့ကံလန်းချက်ကြောင့်ရောပေါ့နော်ကျွန်တော်ဝင်ပြိုင်ခဲ့တာပေါ့နော်လှုပ်ရှားဆောင်ရွက်မှုကတော့လွန်ခဲ့တဲ့အချိန်တုန်းကတော့ဒီကျွန်တော်တို့လူမှုရေးဖြစ်တဲ့ဘိုးစားပြင်ကျင်းမှုလုပ်ငန်းတွေအဓိကလုပ်ခဲ့ရတာပေါ့နောက်တစ်ခုကလည်းကျွန်တော်ဒီရက်ဆောင်မျိုးနဲ့ရန်နှင်းကြောင့်ချေရအုပ်စုမှာ2006ကနေ2010ခုနှစ်အထိပေါ့ရရကအဖွဲ့ဝင်လုပ်ခဲ့ပါတယ်ဒါရရရမှုကိစ္စပေါ့နော်ပြီးလို့ရှိရင်2012အကုန်ပိုင်းကနေ2016တခါ2016ကနေ2018နှစ်လပိုင်းအထိပေါ့ဒီအုပ်စုရဲ့အုပ်ချုပ်ရေးမှူးကျွန်တော်6နှစ်ကြာကြာတာဝန်ထမ်းဆောင်ခဲ့ပါတယ်အဲ့ဒီဟာတာဝန်ထမ်းဆောင်နေတဲ့ကာလမှာလည်းပဲအုပ်ချုပ်ရေးလုပ်ငန်းတွေဒေတာဖွံ့ဖြိုးရေးလုပ်ငန်းတွေတခါပြည်သူအကျိုးပြုလုပ်ငန်းတွေကိုလည်းပဲအင်တိုင်းအားတိုင်းကျွန်တော်ဆောင်ရွက်ခဲ့ပူပါတယ်ဒီအုပ်စုအနေနဲ့ပြောမယ်ဆိုရင်တော့ပအိုးတိုင်းရင်သားတော့44ရာခိုင်နှုန်းလောက်ရှိပါတယ်။နောက်ဒုတိယအများဆုံးကတော့ဗမာတိုင်းရင်းသားပေါ့နော်။သူကတော့33ရာခိုင်နှုန်းလောက်ရှိပါတယ်။ကျန်တဲ့တိုင်းရင်းသားတွေရှိပါတယ်။ကျွန်တော်တို့အုပ်စုမှာတင်ဟိုပါပေါ့တယောက်ဆနှစ်ယောက်ဆရှိတဲ့အခါလီစုကစားတွေ့မယ်ဆိုရင်တိုင်းရင်းသားလူမျိုး15မျိုးရှိပါတယ်။ကျွန်တော်တို့လုတ်ခဲ့ဖူးတာကတော့ဒီအုပ်စုအဆင့်ပေါ့နော်။ဟိုအောက်ခြေအဆင့်အောက်ခြေအဆင့်ကနေလုတ်ခဲ့ပြီးတော့ရရှိတဲ့ဒီအတွေ့အကြုံလေးတွေကိုအခြေခံပြီးတော့ဗောနော်အဲပြင်းနေလွတ်တော်နော်ကိုယ်စလေနေရာကိုဝင်ရောက်ချင်းပြိုင်တဲ့အခါမှာအကြေရများနော်အောင်မြင်တဲ့တနေ့ကြရင်ဗောဒီတိုင်းရင်သားတမျိုးချင်းစီရဲ့အခြေခံလိုအပ်ချက်တွေကိုဒါသူတို့စီကနေရယူပြီးတော့ကျွန်တော်အတဏ္ဏဆုံးဆောင်ရွက်ပြင်းမယ်ဆိုတော့ရွေချက်တစ်ခုလည်းကျွန်တော်မှာထားရှိပါတယ်အဲကျွန်တော်ရွေချက်ကတော့ကျွန်တော်တို့ရခင်နှုံးကလုံနေရင်ကနေဒီထက်မကပို့ပြီးတော့မှဒေတာဖွံ့ဖြိုးရေးတွေလုံနိုင်အောင်ပြည်သူကြိုးပြုတွေကိုဒီထက်မကလုံနိုင်အောင်ဆိုပြီးတော့တစ်ချက်ရယ်ဒုတိယချက်ကဒီအုပ်ဒီမဲဆန္ဒနယ်ပေါ့နော်အတွင်းမှာဒါမြင့်တင်နေထိုင်ကြတဲ့တိုင်းသားလူမျိုးပေါင်းစုံတွေရဲ့ဟိုပါပေါ့နော်စာပေရင်ကျေးမှုဓလေ့ထုံးတမ်းအစဉ်လာလေးတွေကိုထိမ့်သိမ့်ပြီးတော့တခါဟိုဒါမြင့်တင်ပေးနိုင်ဖို့ဆိုတာလည်းပဲသူတို့နဲ့အတူဝိုင်းဝန်းပြီးတော့မှဥပပေါင်းဆောင်ရွက်နိုင်ဖို့ပေါ့နောက်တစ်ချက်ရည်ရချက်ကတော့ဒါအားလုံးတိုင်းသားပေါင်းစုံတွေလူလားတောင်းတနေတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရေးမှာလည်းပဲတတောင်းတနေရပါဝင်နိုင်ဖို့ဆိုတဲ့အရွယ်ချက်လေးတွေနဲ့ကျွန်တော်ဒါအရေးချေခံရရှင်းမဲ့ဖြစ်ပါတယ်